Hello, all my Minglava, Uchinida, Nine Class Channel, Chiparaga, Timothy Maro, social media design, who look at on the Bona, View Shishin Lane, GJ Lugu, Mummy sing the body, Pia General, Page in Kimasi, Yame, design religion, look at on the Bona. So, the design look at the Shivaja or General, the Puru show, Luton, Panya, Bono, the software usage design the hood on below area totally. We come out to know the layout of the charm, composition of the chain level, no, the design frame the hood dissolved, shape is in a body. To know the hood law, the graphic design, group them up to your hour, the new social media design review, but the lower they are sale, with the body, don't want level, the new media, which are not 2 years ago. To know, never the video look at what is about. General do, Sasso, LG was not pay what's in it. Revare, Nyamaka, your stop Budule, Lulabune Shadoyare, to know, share with Hamamono, to know the stop Budule, she told you to Yare, to know, try limb and share with Hame, so okay, to know, treat with them, she's in a job for you, Sally on. Okay, that's in general design salon. So design salon is in general Junzo, Pulome Saigo in Juidari, General image Saigo, Natown Paleta, social media address, square Saigo, Juila Debono, square Saigo is immediately, the two are town and a loaded, two are townships and a loaded, the same Luyare with the Lucian Tayanabono. Okay, Peter Counter, look at a pony, look at the town view of Pietarabono, Pony Pietarium of Piaro, was all on TV Daveri, 2 Mosuro. Not the shoot the word of Piapiano, Tamale, General Loma Piganari, and Nale. So, Blue Pony Piapiam, so the bone here, the bone yabona. So, the original sauce in Pianobono, changing the sauce. So, you don't Pandu, you like me, Patu, you know, Patu a selection, the look on it, shape do so a only part of it, Pido to a mini but do you shape do you, mini arabona. So, okay. No pain in Ali alarm. Generally, low water than I'm shoe, so a few in my bar and Yaviano, so 10 and 1 malame, doesn't put me an hour. See? So, the material, and you can in the Anyane 2 year body near Saigo chain. We are John and Nelly G. Or Yudishimo. I'm really saying, Yababi. So, the Trona Ku, lent to like, lent village in Argent, Trona Ku, Pedu, Shishui, Gong Pani Mali, the Naman lady people, no? Do main no asking to do it. Okay, so now take the cool general lower maga, the ground sham, around the shagama. You're not a lower maro, the ground sham, the ground shabby, Tima, design go, Savi Tango, the ground on a shabby that pite, Keep a ground dome. So, Saigama to Kenny, order is shifting PBO, Susan. Hello, Susana, a Jaibu, original diamond idea, so you know. To go order a kind, Shimakan, Shivu Mapigan, is what you later. As in Charo, no original visual die, Yavigo. Two, PG Sovio, and Vidamana. Our Chululia, Chaluyabi. But the background here and the loose rock, solid simple. Galo the background here below, Yalemati, free pedu paroma. Dark background, concrete background, so you shall line, she are it. I'm a don't yell about it. What will look at it? Jamily, Lobia, you don't like that, put me in a but product go in time. That's product assembly, product assembly, Kianjin the soft being lame.
ဆိုတော့အရင်ဆုံးတော့ကျွန်တော်ပလင်းမလာရင်ဒီကောင်ကျွန်တော်ခင်းကြီးစောအထားလုပ်မယ်ပေါ့နော်ဆိုတော့အခုလုံးရမှာကကျွန်တော်တို့အတွက် P ကိုနှိပ်မယ်ပြီးရင် shape 2ပြန်သွားမယ်ဟုတ်ကဲ့ fail off ထားမယ်ဘာမှမထည့်တော့ဘူးနော် fail stroke ကိုဘာလို့လဲဆိုတော့ကျွန်တော်တို့ကဟောဒီမှာခင်းကျင်ဒီအထဲထဲမှာခင်းကြီးစော့တွေရှိနေတဲ့ပုံစံမျိုးလုပ်ပါလိမ့်ခင်းကြီးစော့ design ပေါ့နော်ဒါဆိုရင်ကျွန်တော်တို့အခု selection ရပြီပေါ့နော် selection ရပြီဆိုတော့မှကျွန်တော်တို့အယောင်ဖြည့်မယ် fail ကိုကျွန်တော်ခင်းကျင်ဒီအယောင်ဆိုတော့ကျွန်တော်တို့ဒီကနေပစ်လိုက်မယ်ပေါ့နော်ဒါမျိုးအယောင်တော်လေးကိုဒါပြီပေါ့ဆိုတော့အခုကျွန်တော်ဒီကနေကြည့်လို့ရှိရင်ခင်းကျင်ဒီကခွက်လက်ပုံစံမျိုးဖြစ်နေတယ်ဒါပေမဲ့ရုပ်တိတော့မရှိသေးဘူးပေါ့နော်ဆိုတော့ရိုးရိုးကျွန်တော်မညီတဲ့နေရာလေးတွေညီမယ်ပြီးမှကျွန်တော်ဒီဇိုင်းထပ်ပြီးတော့ဆက်သွားမှာပေါ့နော်ဒီခွက်ပေါင်းလေးကညီမှမှားမှာလို့ဆိုတော့ကျွန်တော်ထင်တယ်ဒါမျိုးဆိုရလောက်ပြီပေါ့နော်နည်းနည်းစိတ်ရှိရှိနဲ့ညှိပေးနော်ဟိုကောင်းပါလိမ့်မယ်ရပြီဆိုရင်ကျွန်တော်ဒီကောင်းကိုကျွန်တော်မလုပ်မလဲ cap လို့ပေးလိုက်မယ်ပြီးရင် fx ထဲမှာinner shadow ပြင်လိုက် inner shadow ဆိုတာကကျွန်တော်ဒီခွက်ကိုပေါ့လေပို့ပြီးတော့ရုပ်တိရှိအောင်လုပ်တဲ့ဟောနော်ဒီ technique ပေါ့ဒါကကျွန်တော်မှောင်လိုက်မယ်မှောင်ပြီးတော့ color multiply ဟောတစ်ခါမှာကျွန်တော်ထင်တယ်ဒီလိုလေးပေါ့100နဲ့40 50 site ဒီပဲကြည့်ကြည့်မယ် site သေးလို့ရှိရင်တော့ဒါမျိုးဖြစ်တယ် site ကျင်းဖွာတယ်လी okay ဒီ distance နီးရင်ခွက်ကတိမ်တိမ်လေးဖြစ်မယ် distance ဝေးတော့ကျွန်တော်ခွက်ကနက်နက်ကလေးဖြစ်မှာပေါ့နော်ရပြီဒါဆိုရင် okay နှိပ်လိုက်ရင်ကျွန်တော် inner shadow ထည့်လိုက်တဲ့အတွက်ခွက်ကလေးဖြစ်နေပြီပေါ့နော်ဆိုတော့ okay အဲ့တော့ကျွန်တော်တို့ထည့်ရမှာကပါလဲဆိုတော့ဒီ source ပေါ့ဒီ source plane ကကျွန်တော် AI file ကို free bit က down လာတာ free bit မှာ free ပေးထားတယ်ရှိတယ် premium တွေလည်းရှိတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီကောင်ကိုတော်တော်ကြိုက်တဲ့အတွက်သူ့ကိုယူပြီး down ထားလိုက်တယ်ပြီးတဲ့အခါမှာကျွန်တော်တို့ဒီ Photoshop လေးကိုဆွဲထည့်မယ်ပေါ့နော်ထည့်တဲ့အခါမှာပြဿနာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီ share ကိုကြည့်သူ plane ရ share ကိုကြည့် sorry လောချရလိုက်မှာနော်ဆိုတော့ plane ရ share ကအကျူကြီးဖြစ်နေသလားအဲ့ပြဿနာကျွန်တော်အလုပ်လုပ်ရင်အများအားကြုံရတယ်အဲ့ဒါဘာလို့ရလဲဆိုတော့ကျွန်တော်ဒီကောင်ကို plane ပဲတစ်ခု copy ယူဒီမှာလာထားပြီးရင် enter နှိပ်လိုက်နော်ပြီးရင်ဟောဒီမှာ share ကြီးပဲ copy ယူပြီးရင်ဒီမှာလာထားနော်ဟုတ်လားပြီးတဲ့အခါမှာဒီအောက်ကိုလို့ထပ်လိုက်နော်ပြီးရင်ဘာလုပ်မလဲ multiply ပေါ့ see ဒီတို့နှစ်ခုကိုဘာလုပ်မလဲ link ချိတ်လိုက်မယ်နော် link ထိတ်လိုက်မယ် link ချိတ်လိုက်ပြီဆိုရင်ကျွန်တော်တို့အခုနိုင်ရပြီပေါ့
plane ဘောဒီဘက်မှာထားလိုက်တည်လားကျွန်တော် row တက်ဆိုတော့ရှိတယ် row တက်သဘောရဆိုရင် plane ရဲ့ဒီနားမှာရှိရမှာလीနော်အဲဆိုတော့ကျွန်တော် plane ကိုဒီဘက်နဲ့ရွှေ့ဒါပဲဆိုရင်တို့ design element တွေထည့်ကြတာပေါ့ element တွေဆိုတော့ဒီကောင်က chili ဒါဆိုရင်ကျွန်တော်တို့အခုလုပ်ပြနေတဲ့ design လေးကပြီးပြီပေါ့နော်ဒါဆိုရင် social media မှာတင်ဖို့အဆင်ပြေပြီကျွန်တော်နောက်ထပ် logo လေးတွေထည့်မယ်နောက်တစ်ခါ CTA button လေးပေါ့နော် action button လေးတွေထည့်မယ်ဈေးနှုန်းလေးတွေထည့်မယ်ဘယ်လိုတခြားထည့်ခြင်းနဲ့ additional information လေးတွေထည့်ပြီးဆိုရင်တော့ဒီ design ကကျွန်တော် Facebook မှာတင်လို့အဆင်ပြေပြီလို့ထင်တယ်ပြီးတော့ဒါဒီလို15မိနစ်20အတွင်းမှာပြီးလုပ်ပေးလိုက်တဲ့ design မျိုးဖြစ်တဲ့အတွက် perfect ဖြစ်ဖို့တော့မျှော်လင့်လို့မရပါနဲ့ quality မညံ့တာတော့လက်ခံရမှာဖြစ်တယ်ပြီးတော့ကျွန်တော်တို့ပြခြင်းနဲ့ဒီ product highlight လည်းဖြစ်တယ်နောက်တစ်ခါပေးခြင်းနဲ့ message ကလည်းရောက်တယ်ပေါ့နော်ဆိုတော့ပုံမှန်ကျွန်တော်အနောက်မှာ flame တို့ fire တွေလိုမျိုးမီးတွေထည့်ပြီးတော့ तू ကပူဆက်ပူလောင်အရသာကိုပြရတယ်လို့ဆိုပေမဲ့ကျွန်တော်ကတော့ဒီ sauce နဲ့ဒီမီးတွေနဲ့တိတ်မလိုက်ဖက်ဘူးလို့ထင်တော့မထည့်တော့ဘူးပေါ့နော်ပုံမှန်ကျွန်တော်ဒီနောက်မှာမီးတောက်တွေထည့်လို့ရတယ်ဗျာတော့ကျွန်တော်မကြိုက်လို့မထည့်တော့ဘူးအပေါ်ကလူမျိုး volumetric lighting လေးထည့်ပြီးတော့ပဲကျွန်တော် design လေးကိုအပ်လိုက်တယ်ဆိုတော့အားလုံးပဲကြိုက်နှစ်တတ်မယ်လို့မျှော်လင့်နေကျွန်တော်လည်းလိုက်လုပ်ကြည့်ဖို့လည်းဖိတ်ခေါ်ပါတယ်ဗျာနောက်ထပ်ဒီလိုစိတ်ဝင်စားစရာ tutorial လေးလည်းအများကြီးလာအောင်ပါမို့ကျွန်တော် channel လေးကို subscribe လုပ်ပြီးတော့စောင့်ကြည့်ပါအောင်လို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဆိုတော့ okay နောက်ထပ် tutorial မှာတွေ့ကြတာပါဗျာ bye bye see you guys